ပထမဆုံးအနေနဲ့ဒီဘုန်းကားရဲ့တည်ရင်လေးရင်ကိုထုတ်ပယ်တယ်ဆိုတော့ကိစ္စအဲ့ဒါဘယ်လိုဆက်ပြီးကြတာဖြစ်တယ်လဲဆိုတာကိုအဲ့ဒါကိုအရင်ရှင်းပြပေးပါခင်ဗျာ။လေရင် MOD ကနေပြီးတော့ထုတ်လိုက်တဲ့ကိစ္စကတော့တွန်းလိုက်တဲ့ကိစ္စကနေပြောရမှာပေါ့ဗျာ။အဲ့ဒီမှာဒီသူတို့ COC အောက်ကိုဝင်ဖို့ကိစ္စတွေစီစဉ်ကြတော့ကျွန်တော်တို့လည်းဒီကိုအစိုးရကိုအသိအမှတ်ပြုတယ်ဆိုတဲ့အဓိပ္ပာယ်ရအောင်ကျွန်တော်တို့မှာယင်းနေအများကြီးရှိတဲ့ထဲကနေပြီးတော့နော်သူတို့ယင်းလေးယင်းပေါ့မနှစ်က2022 3လပိုင်းလောက်မှာကျွန်တော်တို့ပေးထားခဲ့တယ်ဝင်ကြီးဥယီမွန်နဲ့ကျွန်တော်နဲ့ကိုယ်တိုင်ထိတ်တိုက်စကားပြောပြီးတော့အဲ့ဒီယင်းလေးယင်းကိုကျွန်တော်တို့အက်လိုက်ပါအက်လိုက်ပေမဲ့အက်လိုက်တဲ့နောက်မှာသူတို့အနေနဲ့လက်နက်တိုက်တပ်ဆင်နိုင်ခြင်းဟိုချက်ချင်းလက်ငင်းဒီဇီးထောက်ပံ့နိုင်ခြင်းမရှိပါဘူးအဲ့ဒီယင်းလေးယင်းကိုသူတို့အက်လိုက်ပေမဲ့ကျွန်တော်တို့ကပဲဒီစားဝတ်နေရေးတွေကိုကူညီပေးနေရပါ3လပိုင်းရအပ်လိုက်တယ်3လ4လ5လ5လပိုင်းကြာမှသူတို့ဒီစပြီးတော့အထောက်ပံ့ပေးတယ်နော်အဲအထောက်ပံ့ပေးတယ်ထားပါတော့အဲ့ဒီအထောက်ပံ့ပေးရာကနေပြီးတော့နောက်ဆုံးကျွန်တော်တို့ဒီ2022 6လပိုင်းလောက်မှာတက်ရင်တရင်ကိုလက်နက်တရာတက်ပေးထားတယ်သူတို့အနေနဲ့လာစဉ်မရတဲ့လလည်းမရဘူးပေါ့80 60စသဖြင့်ထောက်ပံ့ပါနော်အဲ့ဒီကလေးတွေကကိုနဲ့မလမ်းမကမ်းမှာပဲသူတို့အလုပ်တွေလုပ်နေကြတာပေါ့နော်အောက်မြေပြင်မှာသူတို့တိုက်ပွဲဝင်နိုင်တာကကျွန်တော်တို့ပူးပေါင်းတိုက်ဖို့ခေါ်ရင်တောင်မှအများဆုံး20 30လောက်ပဲသူတို့အများဆုံးပေါ့ထွက်လာတာရှိတယ်အဲ့မှာတက်ရင်က၄ရင်နော်လက်နက်ကတရာပဲတက်ပေးထားတဲ့အခါမှာကျတော့သူတို့လက်နက်မလုံလောက်တော့ကျွန်တော်ကပင်မအဖွဲတွေကနေပြီးတော့သူတို့ကိုလက်နက်300နီးပါခွတ်တက်ပေးထားပါဆက်လက်တွေအပါအဝင်ပေါ့ဆက်လက်တွေအပါအဝင်ဒီ RPG လိုလက်နက်တွေအပါအဝင်လက်နက်ငယ်တွေအားလုံးလက်နက်300ပတ်ဝန်းကျင်လောက်ကျွန်တော်ကတက်တက်တက်ပေးထားပါတယ်အဲ့ဒီမှာလက်နက်400လောက်ဖြစ်နေတာပေါ့စားစရိတ်ဆေးဝါးရင်ရမ်းတွေအစသဖြင့်လည်းကျွန်တော်ထောက်ပံ့ပေးထားပါအခုလုံးလုံးပြစ်လိုက်လို့လည်းမရဘူး NUG ကိုပေးထားပေးမယ်လို့ဒီကလေးတွေကမလုံလောက်တဲ့ခါကျတော့ကိုယ်ကပဲထောက်ပံ့နေရတယ်ပေါ့နော်အဲ့လိုလိုနဲ့လိုရင်းပြောရရင်တော့ကျွန်တော်တို့လွန်ခဲ့တဲ့ရက်ပိုင်းကပေါ့နော်ကျွန်တော်လည်းအလုပ်တွေအများတော့အဲ့ဒါရက်ပိုင်းတော့ကောင်းကောင်းမမှတ်မိတော့ဘူးကျွန်တော်တို့ BNI စဖွဲ့တော်မယ်ဆိုတဲ့အကြောင်းကိုသူတို့ပြောလိုက်တဲ့အချိန်မှာအဲ့ဒီအချိန်လေးမှာပဲတက်ရင်လေးရင်းကို MOD ကထုတ်ပယ်လိုက်တယ်ထုတ်ပယ်လိုက်တယ်ဆိုတာအထောက်ပံ့တွေရက်ဆိုင်ပြီးတော့အထောက်ပံ့တွေဆက်ပြီးမပေးဖို့ပေါ့နော်သူတို့တွေရင်းမှုတွေတွေ့နေတဲ့ group ထဲမှာပေါ့အထောက်ပံ့ပေးတဲ့ group ထဲမှာပြောတယ်တဲ့ကျွန်တော်ဒီကိုသတင်းကပေါက်လာတာအဲ့ဒါလည်းတေချာပို့တာမဟုတ်ဘူးကျွန်တော်ကဖြတ်သွားဖြတ်လာပုံစံမျိုးပေါ့ရဲဘော်ပြောနေတဲ့စကားကိုကြားလိုက်လို့မေးကြည့်တဲ့အခါကျတော့ထောက်ပံ့ဖြတ်လိုက်ပြီပေါ့နော်ရင်းလေးရင်းကိုအဲ့ဒါနဲ့ကျွန်တော်စိတ်ထဲမှာနည်းနည်းဩဒီကလေးတွေကဟောယင်းလေးရင်းကအထောက်ပံ့ဖြတ်လိုက်တယ်ဆိုတော့ဘယ်လိုများလဲပေါ့နော်ကျွန်တော်သူတို့တေချာမေးကြည့်တော့သူတို့လည်းမသိဘူးတဲ့ဒီမှာ group ထဲမှာပြောတာဆိုတော့အဲ့ဒီ group ထဲကိုမေးလိုက်ကွာလို့အဲ့ဒီယင်းလေးရင်းအထောက်ပံ့ရက်ဆိုင်တာကဘယ်သူအမိန်တော့ပေါ့စစ်တေသားအမိန်လားကာကွယ်ရေးဝန်ကြီးဌာနအမိန်လားဆိုတော့မေးခိုင်းတော့ပထမတော့အထက်ကအမိန်ပါတဲ့အထက်ကညွန်ကြားတာဆိုပြီးတော့ဇဝေဇဝါပြောလာတယ်အထက်ဆိုတာကစစ်တေသားလားကာကွယ်ရေးဝန်ကြီးဌာနလားတေချာပြန်မေးပေးပါဆိုတော့အပြန်မေးပြီးတော့နောက်မှပြောလာတဲ့အတွင်းဝင်ရုံးကပါတဲ့အတွင်းဝင်ရုံးကဆိုတော့ဒီကာဝေးဝင်ကြီးဌာနပေါ့ဗျာကာဝေးဝင်ကြီးဌာနရဲ့အတွင်းဝင်ရုံးကနော်အဲ့လိုဆိုတော့ကျွန်တော်ကသူတို့ကိုဆက်မေးလိုက်တယ်ကာဝေးဝင်ကြီးဌာနနော်အဲ့ဒီလိုမျိုးရက်ဆိုင်လိုက်တာဟုတ်တယ်လားဆိုတော့ဟုတ်တယ်တဲ့နော် COC ရှုပ်ထွေးနေမှာဇိုးလို့ပါတဲ့ကိုနကားတို့အနေနဲ့လည်းဒီ MRD ရဲ့ကိုပိုင်ရက်ဒီနိုင်နေတဲ့အနေထားတွေလည်းရှိတဲ့အခါကျတော့အဲ့ဒီလေးရင်းကိုအဲ့ဒီကိုပြန်ပေါင်းပါပေါ့နော်ကိုနကားတို့အနေနဲ့လည်းဒီအဲရှေ့မှာသွားမဲ့လမ်းကြောင်းတွေကိုဒီလေးရင်းကိုပြန်ပေါင်းပေးတဲ့သဘောမျိုးပေါ့သူတို့က COC ရှုပ်ထွေးမှာဟုတ်တယ်ဆိုတာကဟိုဘယ်သူကပြောတာလဲခင်ဗျာဟုတ်တယ်ဆိုတာဟိုဥနိုင်ထွန်းကပြောတာလားဘယ်သူကပြောတာလဲကာကွယ်ရေးဝန်ကြီးဌာနရဲ့ပထမဆုံးစစ်ဦးစီးဟုတ်ကဲ့ဝန်ကြီးကသူ့ကိုစားသူနဲ့တိုက်ရိုက်မဟုတ်တဲ့ခါမှာသူ့ကိုစားပြောဖို့ပထမဆုံးစစ်ဦးစီးဆိုပြီးတော့ကျွန်တော်နဲ့လူချင်းတွေ့တဲ့အချိန်မှာသူမိတ်ဆက်ပေးထားတဲ့သူပါသူကပြောတာအဲ့လိုပြောတဲ့အခါကျတော့ဟိုကျွန်တော်တော့အကျဲအကျဲမငင်းခဲ့ပါဘူးဟုတ်ပါပြီအဲ့ဒါဆိုရင်လည်းဒီကလေးတွေကိုကျွန်တော်ပြန်ဆောင်းရှောက်လိုက်ပါမယ်ပေါ့နော်အဲ့လိုပြောလိုက်တယ်တကယ်တမ်းကျတော့ရိုးရိုးသားသားဆိုလို့ရှိရင်ပေါ့ရိုးရှင်းတယ်ဆိုလို့ရှိရင်ဒီလေးရင်းကိုအခုလိုမျိုးပြန်ပြီးအပ်မယ်ဆိုရင်ကျွန်တော်ကိုအရင်ခေါ်တွေ့ရကျွန်တော်ကိုအရင်ခေါ်တွေ့ပြီးကမှဒီလေးရင်းကိုပြန်အပ်မယ်ဆိုတာကိုပြောရမယ်အခုကတိတ်တိတ်ပုံကျွန်တော်မသိဘူးကျွန်တော်ဒါသတင်းတစ်ခုဟိုရဲဘော်တွေပြောနေတဲ့စကားကျွန်တော်နားတဲ့ရောက်လာလို့ဒါကျွန်တော်ကမေးလို့အဲ့ဒါအဲ့လိုလှုပ်ထားတယ်ဆိုတာသိလိုက်ရဟိုဘာအကြောင်းကြောင့်ဆိုတာကိုပြောတာလားခင်ဗျာဘာအကြောင်းကြောင့်ဟိုမထောက်ပတ်နိုင်တော့ဘူးဆိုတော့အကြောင်းပြချက်ပေးတာလားခင်ဗျာအဲ့ကျွန်တော်ဘာဖြစ်လို့လဲထုတ်အဲ့လိုမျိုးလှုပ်လိုက်တာလဲဆိုတော့သူတို့ပြောတာတော့ COC ရှုပ်ထွေးမှာဆိုလို့ပေါ့နော်ကိုနကားတို့ကို့အဖွဲ့နဲ့ကိုပဲပြန်ရက်တည်ဖို့လို့အဲ့လောက်ပဲသူတို့
တို့စကားတော့ပြောပါအမှန်ဆိုရင်အဲ့ဒါဆိုရင်လည်းကျွန်တော်ကိုဒါကျွန်တော်အတုံးကလည်းဝင်ကြီးကိုနော်ကျွန်တော်တို့ zoom မှာနှစ်ဦးသားတွေ့ပြီးတော့ကျွန်တော်အတ်ထားတဲ့ရင်းနေပါတထုတ်မယ်ဆိုရင်လည်းတကယ်တမ်းကတော့ကျွန်တော်ကိုအတိပေးပြီးမှသူလောက်ရမှာအခုဟာကကျွန်တော်မသိဘူးဒါလျှို့ဝှက်ပုံစံမျိုးပေါ့နော်ကျွန်တော်လုံးဝမသိဘူးဒါပေမဲ့သတင်းပေါက်လာလို့ကျွန်တော်မေးမှအဲ့ဒါကိုသိရတာဟုတ်ကဲ့ခင်ဗျာဟိုဘုန်းကားဒီဟို live ပြောတဲ့အထက်မှာဒီ NUG ဘက်ကနေပြီးတော့ဘုန်းကားရဲ့တက်တွေလက်လက်တွေကိုဖဲ့ထုတ်ဖို့ကြိုးစားတယ်လို့ဘုန်းကားပြောသွားတာကိုတွေ့ရပါတယ်အဲ့ဒါကဟိုဘလို့သိရတာလဲဘလောက်ထောက်ထားခိုင်ပါလဲခင်ဗျာအဲ့ဒါက NUG ဘက်ကဖဲ့ထုတ်ဖို့ဆိုတာတဲ့ကျွန်တော် live ထဲမှာပြောသွားတဲ့ပုံစံကဟိုစကလုံးတော့ကျွန်တော်အတိအကျပြန်မစစ်နိုင်ဘူးပေါ့နော်အဲ့ဒီလေးရင်ကအဲ့ဒီလက်နက်တွေကိုကျွန်တော်ပေးထားတဲ့လက်နက်တွေကိုမအပ်ဖဲနဲ့ဒီဒီဖက်ထုတ်ဖို့ပေါ့ခိုးထုတ်ဖို့ပေါ့တဲ့တဲ့ပြောရရင်ကျွန်တော်မတိပဲနဲ့တို့အဲ့ဒီလက်နက်တွေရွှေ့နေတာတဲ့သတင်းရလို့ကျွန်တော်ကဒါကိုလိုက်ပြီးတော့ထောက်လန်းငါမှပြန်သိငါကြမှဒါသိရတာလက်နက်တွေပြန်ပါလာတာအဲ့ဒီဟာကနည်းနည်းရှုပ်ထွေးတယ်ဗျဘယ်လိုလဲဆိုတော့ကျွန်တော်တို့ကဒီမကြခင်မှာအမျိုးသားဒေါ်လာဟိတ်တက်မတော်တခုဖွဲ့တော်မယ်ဆိုတာကာကွယ်ဝင်ကြီးဌာနကိုလည်းကျွန်တော်တို့အတိပေးဆွေးနွေးထားပြီးတာပေါ့နော်အဲ့ဒီလိုဖွဲ့တော့မယ်ဆိုတော့ဒီကြီးညာတော့မယ်ဆိုတော့အကြောင်းကြားတဲ့အချိန်မှာတိုက်တိုက်ဆိုင်ဆိုင်ပဲဒီလေးရင်းကိုသူတို့လျှို့ဝှက်ပြီးထုတ်လိုက်ထုတ်လာပြီးတော့ကျွန်တော်သိလို့မေးတဲ့အခါကျတော့ COC ချုပ်ထွေးမှာဆိုလို့လို့ပြောတယ်ပေါ့ဖြစ်ပုံကဘာဖြစ်လာလဲဆိုတော့အဲ့ဒီလေးရင်းကကျွန်တော်တို့စီကိုပြန်ပေါင်းမယ်ဆိုတဲ့အခါမှာကျွန်တော်တို့အဲ့ဒီလေးရင်းနဲ့နော် BNI ရဲ့မူတွေကိုရှင်းလင်းပြတဲ့အစီအွေလေးတစ်ခုလုပ်ပါအဲ့လိုလုပ်တဲ့နေ့မှာပဲအဲ့ဒီတိုက်ရင်မူ၄ဦးကဒီဦးရဲကဒီဒီတယောက်ကပေါ့နော်အရင်မူလေးဦးတဲ့တယောက်ကသားပါတော့ကိုတင်ငိမ့်လို့ခေါ်တယ်သူတို့အားလုံးကကိုတင်ငိမ့်ကိုကျွန်တော်ပြီးရင်ဒါယာတို့ကြီးတစ်ခုသူတို့ကမျောလင့်ထားခဲ့အဲ့ဒီမှာကျွန်တော်ကအဲ့လိုမပေးနိုင်ဘူးနော် BNI ကကျွန်တော်တို့ကဖွဲ့စည်းပုံတွေလည်းပြင်ပြီးအလုပ်တွေလည်းလုပ်နေပြီမကြင်ညာသေးတာပဲရှိတာဒါမှအရေးချင်းတဲ့သူအတူစီမံခန့်ခွဲမှုထိုက်တန်တဲ့ຢາດູ້ ને ດຸສີອຸຊີຍົກດຽວແລ້ວຄັນຖາໄປພີ້ອຕວຍມູແລ້ວຄັນຖາໄປພີ້ສະນັ້ນຕູກະຍင်းມູອະນິນແແວເຈນເຮົາດີມາຢາໂລບຽວແລ້ວຄາຕູກະບາບຽວລາແລ້ວສະນັ້ນດີ MO ເນາະອຈນເອລຸມາບຽວກິນບໍນໍເອລຸມາບຽວກິນເລຈນລໍຕົວແລ້ວສະກາລໍຕົວຕູກະດີໂກປ່ຽນບ້ອງມາແມ່ບໍນໍຕູກະເລຍິນ BNI ໂກປ່ຽນບ້ອງແມ່ດາໄປແມ່ຕະຄຸຄົນດ້ອງຍິນນາກະບຸນະກາໂກຕະຄຸຄົນດ້ອງຍິນນາກະຕູກະອະນິນແ MOD ໂກແລ້ວຕູກະບຽວແມ່ບໍ MOD ຍະ COC ອອກມາແລ້ວເນມແມ່ BNI ແດມາແລ້ວເນມແລ້ວຕູກະບຽວແດအဲ့လိုမျိုးမရဘူးပေါ့နော်ကျွန်တော်ပြောတာအဲ့လိုမျိုးမရဘူးဟိုဘက်ကလည်း COC ရှုပ်ထွေးလို့နော်ဒီဘက်ကိုပြန်ပြီးအပ်တယ်လို့သွားမေးတဲ့အချိန်မှာပြောပြီးပြီပေါ့နော်ဟိုဘက်ကိုလည်းအားနာရတယ်ပေါ့ကျွန်တော်တော့အဲ့ဒါကြီးကိုမပြောလဲမပြောချင်ဘူးဟိုလက်လဲမခံနိုင်ဘူးပေါ့အဲ့လိုပြောတဲ့အခါကျတော့အဲ့ဒီလေးရင်ကဘာပြောလာလဲဆိုတော့သူတို့မှာဒါဆွေးနွေးလို့ရရင်လက်ခံမလားတဲ့ကျွန်တော်နည်းနည်းအံ့ဩသွားတယ်ဒါသူယူသားယူရောဟုတ်ရလားပေါ့နော်နော်စိတ်ထဲမှာလည်းတခုမှမတင်ကားသလိုဖြစ်သွားအဲ့ဒီမှာကျွန်တော်ပြက်ပြက်သားတာပဲအဲ့လိုလက်မခံနိုင်ဘူးနော် MOD ဘက်ကလက်ခံ MOD ဘက်ကိုသွားကျင်နေဆိုရင်နော်ပြက်ပြက်သားတာသွားလို့ရတယ်ဒီဘက်မှာနေမယ်ဆိုလို့ရှင်ဒီဘက်မှာပြက်ပြက်သားတာနေလို့ရတယ်ဒါပေမဲ့ဒီကလည်းမြို့သားတော်လိုင်းတက်မတော်ဖွဲ့တော်မှာဆိုတဲ့အခါကျတော့ MOD ဘက်ကိုသွားမယ်ဆိုရင်တော့ဒီဘက်က MRDA ကနေတက်ပေးထားတဲ့လက်နက်300ကတော့ထားခဲ့ရမယ်ညီလေးတို့ကြည်ရောအားလုံးပေါ့နော် MOD ကသူတို့ရင်းတွေကိုပေးထားတဲ့လက်နက်နဲ့သူတို့ကသူတို့သွားလို့ရတယ်ဆိုပြီးပြောတဲ့အခါလက်နက်အပ်ဖို့9ရက်စောင့်ခိုင်းနေ9ရက်ကျွန်တော်ကလက်မခံနိုင်ဘူးဒါပေမဲ့တော့ကြီးတဲ့လူတွေကလက်ခံလိုက်ပါလို့ပြောလို့ကျွန်တော်လက်ခံပြီးပြန်လာတဲ့အချိန်မှာလက်နက်တွေခိုးထုတ်ကြခိုးထုတ်တော့အဲ့ဒီကပြန်လာတဲ့နေ့မှာပဲကျွန်တော်စီကို NUG ရဲ့အတွန်းပိုင်းကဖုန်းဝင်လာဒါပေမဲ့ကျွန်တော်မကင်လိုက်နိုင်ဘူးအဲ့ဒီဖုန်းကို off နောက်ရက်ကျမှကျွန်တော်အဲ့ဒီဖုန်းကိုကင်လိုက်တဲ့အခါကျတော့သူကလည်းအရေးပေါ်ပဲခုနကကိုဒီပေးတရားရှိလို့ပေါ့ညီကိုချင်းနော်ခုနကရဲ့တရင်လေးချင်းပေါ့လက်နက်တွေနဲ့လူတွေလူတချို့နဲ့ပေါ့နော်ဒီဘက်ကိုဝင်လာမယ်ဆိုတဲ့သတင်းကြားရတယ်အဲ့လိုမျိုးရှိသလားပေါ့ဟာအဲ့လိုမရှိပါဘူးပေါ့ကျွန်တော်လည်းစိတ်ထက်ထင့်သွားတာဒါမျိုးသားတော့ဘူးဆိုအဲ့ဒီမှာချက်ချင်းပဲကျွန်တော်ရဲဘော်တွေကိုအသင့်ပြင်ခိုင်းပြီးတော့အဲ့ဒီလက်နက်တွေရှိတဲ့နေရာကိုသွားပြီးတော့ရဲဘော်တွေကိုကြည့်ခိုင်းလိုက်တဲ့အခါကျမရှိတော့ဘူးလက်နက်စတူတွေထဲမှာကိုထုတ်သွားပြီကိုထုတ်သွားတဲ့အခါကျတော့အဲ့ဒီကျမှရဲဘော်တွေနဲ့လိုက်ပြီးတော့သူတို့ပစ္စည်းတွေကိုပြန်အပ်ဖို့အတင်းချက်ခိုင်းရကျွန်တော်တို့ပစ္စည်းတွေသိမ်းဖို့ရဲဘော်တွေကိုလွတ်လိုက်တဲ့အခါကျမှအဲ့ဒီလက်နက်ခိုးထုတ်သွားတဲ့ရဲဘော်တွေတချို့ကပြန်ပြေးလာပြီးတော့လက်နက်တွေလာအပ်ကြတာ
အဖြစ်တာလဲဆိုတော့တို့ကိုယ်တိုင်လည်းအစတော့ကမသိဘူးပေါ့နော်ဒီတင်ငင်းကဒီလိုပဲဟိုရိုးရိုးသားသားတို့ဟိုအောက်ကိုဝင်ဉင်လို့ထင်နေတာမဟုတ်ဘူးဆရာကိုတို့ကဖမ်းမယ်ပေါ့နော်ဟိုပြစ်ခွင့်ထိပြစ်မိန်ထိပေးထားတာပေါ့နော်ဘာအကြောင်းတော့မေးတော့လည်းမသိဘူးပေါ့အဲ့ဒီမှာတချို့ရဲဘော်တွေကလည်းအထက်မှာနေခဲ့ပြီးတော့ဆရာကိုပြစ်ရင်ပြန်ပြစ်မယ်ပေါ့နော်အဲ့လိုတွေဒီဖြစ်တာဆရာကိုပြစ်ရင်ပြန်ပြစ်မယ်တချို့တွေကကြတော့ထွက်လာပြီးတော့လက်နက်ပါလာအပ်ကြအဲ့ဒီကြမှာတို့လက်လျှော့သွားပြီးတော့လက်နက်တွေအကုန်လုံးပြန်အပ်သွားတာအဲ့ဒီမှာထူးခြားစရာထူးခြားတဲ့အချက်ကဘာလဲဆိုတော့အဲ့ဒီလွန်ခဲ့တဲ့ရက်လေးကမှလေးမြို့နယ်ခရိုင်ပကဖတွေနဲ့အစည်းအဝေးလုပ်တယ်ဘုံနဂါးကိုဖမ်းဖို့ဆိုပြီးတော့အဲ့ဒီတော့ပင်နဲ့အစည်းအဝေးလုပ်တဲ့အခါကျတော့အဲ့ဒီထဲကနေပြီးတော့တယောက်နှစ်ယောက်လောက်ကထွက်လာပြီးတော့ချက်ချင်းဖုံးဆက်တယ်ဘုံနဂါးကိုတတိထားခိုင်းအောင်ပုံမှန်သူတို့ဒီလိုလုပ်နေကြတယ်ပေါ့နော်စီဝေးပြီးရင်ဆုံးဖြတ်ချက်ကိုဆက်ပြောမယ်လို့ပြောတယ်။မယ်ဘောနော်ပြည်တော်ပြပါထောက်ဖို့ကိစ္စတွေစနစ်တကျဖြတ်တော့မယ်ဆိုရင်ဆုံးဖြတ်ချက်ချတယ်ဆိုဘုန်းတော်ကရေကယူဆိုင်ပါလို့ပြောလာ။အဲ့ဒီမှာအခုနန်ကအဖွဲ့စည်းတဲကနေပြီးတော့ MOD ကလျှို့ဝှက်ထုတ်ပြီးတော့ပြန်လွှတ်လိုက်တဲ့တည်ရင်မှုလေးရောက်နေကျွန်တော်ပြန်ပြီးတော့ချိတ်ဆက်ကြည့်တယ်။အဲ့ဒီပြဿနာ။နောက်တစ်ခုကပေါ်လာတာကအဲ့ဒီထဲကပဲအဲ့ဒီထဲကထောက်ဖို့တယောက်ကအဲ့ဒီလေးရင်ကထောက်ဖို့တယောက်ကသူတို့နိုင်ထူအောင်နဲ့အစည်းအဝေးလုပ်ကြတယ်ဆိုတဲ့စကားပေါ့အားလုံးရှိမှပြောသွားကြိတ်ပြီအဲ့ဒီမှာကျွန်တော်စိတ်ထဲမှာတော်တော်ထင့်သွားတယ်ဘာလို့လဲဆိုတော့မင်းညလိုက်မှလည်းကျွန်တော်ပြောပြတယ်ပြဿနာတရရှိဘူးတယ်ဟိုလွန်ခဲ့တဲ့ဒီ2022တုန်းကကျွန်တော်2021ကပေါ့တော့လက်နက်ဝယ်ဖို့မြောက်ပိုင်းကိုကျွန်တော်ရဲ့ရမဆက်ဆံရေးတာဝန်ခံရဲဘော်တယောက်နန္ဒာကိုလွှတ်လိုက်လိုရင်းပြောရရင်ဟိုရောက်တဲ့အခါကျတော့နော်ဒီလေပိုင်းတိုင်းတာဝန်ခံရဲ့ဒီလက်နက်ကိုတောင်နေတဲ့ကနေပြီးတော့လက်နက်ထုတ်ရောင်းတယ်ဆိုတာကိုသူပြောလာအဲ့ဒီမှာအကိုကြီးတဲ့ကျွန်တော်တို့ကတော့ဝယ်နေရတာသူတို့ကြတော့ဟိုမှာအဲ့လိုတွေတောင်ရောင်းစားနေတာပေါ့ဒီကောင်တွေချမ်းလဲချမ်းသာနေပြီပေါ့နော်အဲ့လိုလန့်သတင်းပေးတဲ့ခါကျတော့ကျွန်တော်လည်းစိတ်ထဲမှာတော်တော်လန့်သွားစိတ်လဲတူတယ်အဲ့ဒီမှာကိုနိုင်ထူအောင်ကိုလန့်ပြီးပြောတယ်ကိုနိုင်ထူအောင်ခင်ဗျားတို့ကဘလို့ကြီးတုံးပေါ့ဒီမှာခင်ဗျားတို့ရဲ့ဒီလေပိုင်းတိုင်းတာဝန်ခံရဲ့လက်နက်ကိုတောင်ကနေပြီးတော့နန္ဒပြောတာအဲ့လိုလက်နက်တွေယူရတယ်ဆိုတော့အော်အစားထိုးပေးတာပါပေါ့နော်အစားထိုးပေးတာပါဆိုပြီးသူပြောတယ်ဒီကိစ္စလည်းပြေလည်အောင်ဖြေရှင်းပေးပါမယ်ခုနကစိတ်မပူပါနဲ့ဆိုပြီးတော့ကျွန်တော်ပြောတယ်ပြောပြီးတော့ကျွန်တော်တို့ဝယ်တဲ့ထဲမှာကျွန်တော်20လက်ဝယ်တဲ့ထဲမှာလက်နဲ့9လက်အပူပေးလိုက်တယ်သူတို့ကပဲပေးလိုက်တာနော်ပေးလိုက်ပြီးတော့ဘာလုပ်လဲဆိုတော့အဲ့လက်နဲ့25လက်26လက်ပြန်ပို့ပြီးတော့အဲ့ဒီနန္ဒာကကျွန်တော်မသိအောင်တိတ်တိတ်လေးခီးပြန်ထွက်သွားတယ်သူမျိုးသမီးစီပြန်ရင်လို့ဆိုပြီးခွင့်ယူပြီးပြန်သွားတယ်နောက်ပြန်မလာလို့ဖုံးဆက်တဲ့အခါကျတော့သူကအဲ့ဒီရောက်နေသူ့ကိုအဲ့ဒီခုနကပြောတဲ့လက်နက်လုပ်ငန်းကိစ္စတွေမှာတာဝန်ခံခန့်လိုက်တယ်။လမ်းကြောင်းထောက်ဖို့တာဝန်ခံ။ကိုအဖွဲ့နဲ့ပေါင်းပေးလိုက်။အဲ့ဒီတော့ကလည်းဒုံဝန်ကိုနိုင်ထူအောင်ကဒါအစိုးရတရက်ရဲ့အစိုးရအဖွဲ့ဝင်ဌာနတစ်ခုအကြီးအကဲရဲ့အဖွဲ့ဝင်ဈေးကိုဖောက်ပြီးတော့အဲ့ဒီလိုပဲကျွန်တော်မသိအောင်လျှို့ဝှက်ပြီးတော့ကပြောင်းကပြန်လေးလုပ်ခဲ့တယ်။ကျွန်တော်ရဲ့ပြန်ကြားရေးတာဝန်ခံမှန်းလဲပြပဆက်ဆံရေးတာဝန်ခံမှန်းလဲသူတို့ကိုတိုင်သိတယ်။သူတို့နဲ့လည်းကျွန်တော်မိတ်ဆက်ပေးတာပဲ။အဲ့ဒါကိုစီကြော်ပြီးတော့ကျွန်တော်လည်းအတိမပေးဘဲနဲ့အဲ့လိုခန့်လိုက်ပူတယ်အဲ့ဒီကျွန်တော်ကိုလက်နက်ဒီရောင်းစာနေတဲ့သတင်းတွေလှမ်းပူတဲ့နန္ဒာကိုသူတို့ထဲကိုခေါ်သွန်းလိုက်တယ်ခေါ်သွန်းပြီးတော့တလခွဲနှစ်လလောက်ပဲကြာတယ်အဲ့ဒီနန္ဒာကနော်အဲကျွန်တော်မြို့နာမယ်တော့မိနေပြီဒီဘောလာတိန်ဒီလာတဲ့ခုခံတစ်ခုမှာမြို့သမီးတယောက်နဲ့နေတဲ့အချိန်မှာစစ်ကောင်စီရဲ့လက်ထဲကိုပါသွားတယ်ဒါတွေကကျွန်တော်ထိတ်လန့်သွားတယ်ဒီကနေ့အထိဒီကနေ့ပြဿနာတွေနဲ့ဆက်ဆက်လိုက်ကျွန်တော်တို့ MOD နဲ့ဆွေးနွေးဖို့ကိစ္စအချိန်တောင်းရင်ကြတော့မအားသေးဘူးမအားသေးဘူး ਨੇ ဒီမှာဒီရင်းမှုတွေနဲ့တိတ်တဆိတ်ဒီလိုစီစဉ်နေတဲ့ကိစ္စတွေကြတော့ဒါဒီလေးရင်းတွေကထောက်ဖို့ကိုယ်တိုင်ဝန်ခံသွားတာကိုယ်တိုင်ထူအောင်တို့ပါတယ်နောက်ထပ်ကြံတဲ့လူတွေကတော့ဘယ်သူတော့မသိဘူးတို့ဆက်တွယ်ရှိတယ်ဆိုရဲကိစ္စအဲ့လာတော့ဒီကိုယ်တိုင်ထူအောင်နဲ့ဒါဆက်တွယ်တော့ရှိတာပေါ့လေဒါပေမဲ့ဟိုဒီဘုန်းကားတို့အခွင့်အတွင်းကဟိုအတွင်းဘိုင်းမှာရှိတဲ့မကျေနပ်မှုဖြစ်နေပြီးတော့ကြတော့ तू ကမကျေနပ်လို့ခွဲထွက်ချင်လို့ကိုနိုင်ထူအောင်စီကိုတွားပြီးတော့ဆက်တွေ့တာမျိုးဟိုအဲ့ဒါမျိုးရောမဖြစ်နိုင်ဘူးလားခင်ဗျာဟိုကိုနိုင်ထူအောင်တို့ဘက်ကနေပြီးတော့ခွဲထွက်လာဖို့ကို तू တို့ကနေပြီးကြတော့ဟိုခေါ်တယ်လို့ဟိုစိုးနိုင်သလားအဲ့ဒါလို့ तू သူ့ဘက်ကနေပြီးကြတော့ဟိုစပြီးတော့ခွဲထွက်ချင်လို့လောက်တာမဟုတ်ဘဲနဲ့ဟိုခွဲထွက်ချင်တယ်လို့သူ့ကိုလာပြီးတော့ဆက်တွေ့လို့ဟိုလက်ခံလိုက်တဲ့သဘောမျိုးရောမဖြစ်နိုင်ဘူးလားခင်ဗျာဟုတ်ကဲ့ကျွန်တော်တို့နိုင်ငံရေးကုန်သိခါအရာကြည့်မယ်ဆိုလို့ရှင်ကျွန်တော်အပ်တဲ့အချိန်ကဝင်ကြီးနဲ့နှစ်ယောက်မျက်နှာချင်းဆိုင်တွေ့ပြီးတော့အပ်ပေးထားတာ
ထုတ်တဲ့အချိန်မှာလျှို့ဝှက်ပြီးထုတ်တယ်ကျွန်တော်ကိုယ်တိုင်တောင်းမှမေးမှသူတို့ဖြေအဲ့ဒီအဖွဲက BNI မှာလာပေါင်းပြီးတော့ယာတို့ကြီးကြီးတောင်းတယ်မပေးတော့လက်နက်တွေခိုးပြီးတော့ဟိုဘက်ကိုပြန်ထွက်တယ်သူတို့တိတ်တဆိတ်ဆွေးနွေးပြီးတော့ပြန်လက်ခံတယ်နော်တကယ်လို့အတွန်းပြဿနာရှိတယ်ဆိုလို့ရှင်သူတို့လာပြီးတော့ဟောဒီဘက်ကိုပေါင်းညင်ပါတယ်လို့ပြောစရာမလိုဘူးယာတို့လည်းတောင်းစရာမလိုဘူးနော်အဲ့ဒီမှာဒီလက်နက်တွေနဲ့ဒီလိုသွားတဲ့ကိစ္စကိုအတွန်းကသတင်းပေးတဲ့အခါမှာအဲ့လိုကြားရလားကိုသမီးဟုတ်ကဲ့ကြားရတယ်ခင်ဗျာကြားရတယ်ဟုတ်ကဲ့ကြားရတယ်ခဏလေးဟုတ်ကဲ့ကြားရတယ်ကြားပေးလာတယ်အတွန်းကသတင်းပေးလာတဲ့အခါမှာလက်နက်တွေရောလူတွေရောအဲ့လိုလာနေတာရှိတယ်ဆိုတော့ကျွန်တော်က MOD ကအခုနာပြောတဲ့ပထမရဆေဦးစည်းစီကိုပြန်လှန့်ဆက်တွေ့ပြီးတော့မေးပါတယ်ခင်ဗျားတို့အဲ့လိုလက်ခံဖို့လုပ်နေတာရှိသလားလူတွေရောလက်နက်တွေရောခင်ဗျားတို့တိတ်တဆိတ်စီစဉ်နေတာရှိသလားလို့ကျွန်တော်မေးတော့အာကျွန်တော်တို့အနေနဲ့အဲ့လိုမျိုးလည်းမရှိဘူးပေါ့နော်ဘေးစကားတွေပြောတာနဲ့တည်းသူတို့ကိုအဲ့လိုပြောမယ်ဆိုရင်တော့အစင်မပြေဘူးဆိုပြီးတော့အတန်းဖိုင်နေတော့ကျွန်တော်ဒီမှတ်တမ်းနေရှိပါနော်အဲ့လိုပြောပြီးတော့ကျွန်တော်သိလိုက်ရတာကသူတို့တိတ်တဆိတ်ဆက်သွယ်ပြီးစကားပြောနေကြတယ်ဆိုတာကိုအဲ့ဒီအထက်ကထွက်လာတဲ့ထောက်ပို့ကနေပြီးတော့ကျွန်တော်ကိုပြောပါတကယ်လဲသူတို့ဟာကျွန်တော်တောင်မှကျွန်တော်နဲ့ခေါ်ယူတွေ့ဆုံတာဆွေးနွေးတာမဟုတ်ဖဲနဲ့အဲ့ဒီမှာတက်ရင်လေးရင်ဆိုပြီးပြန်လက်ခံထားတယ်ဒါပေမဲ့အဲ့ဒီတက်ရင်လေးရင်ကလေးရင်လည်းမရှိတော့ပါဘူးတကယ်တမ်းကအလုံးပေါင်းလိုက်ရင်တော့တရင်စာတော့လူနှစ်ယောက်လောက်လူနှစ်ယောက်ကျော်လောက်တော့ရှိချင်ရှိမယ်တရင်လေးရင်ကတော့ဘယ်လိုမှမပြည့်တော့ဘူးတဝက်တောင်မရှိတော့ဘူးဒီထက်ဟိုစောစောပိုင်းကာလမှာလည်းဒီဟိုကျွန်တော်တို့ဟိုပြောဆိုတန်နေကြားပါတယ်ဒီ energy ဘက်နဲ့နှီးဆက်တဲ့ဟိုအမသာဝိုင်းကရောเนาะဟို data တော့ကတက်တချို့ကပြောကြတာမှာဟိုဒီဘုန်းကားတက်ဖွဲ့သွားတဲ့နေရာမှာဟိုအစိုးရစစ်တပ်ကနေပြီးတော့ဒီစစ်ကောင်စီစစ်တပ်ကနေပြီးတော့သူတို့ကဟိုဘုန်းကားတက်ဘယ်မှာရှိတယ်ပြီးတော့ဟိုအများရန်လိုက်ပြီးတော့ကျတော့တိုက်နေတယ်ဘုန်းကားစစ်တပ်ရှိတဲ့နေရာကိုတိနေတယ်ဘုန်းကားတက်ထက်မှာဟိုတချို့ရှိနိုင်တယ်ဆိုပြီးကျတော့ပြောဆိုတဲ့မျိုးအဲ့လိုမျိုးကြားပါတယ်အဲ့လိုဖြစ်ရမျိုးတွေပေါ့ဖြစ်ဖူးတာရှိလားခင်ဗျအဲ့ဒါကဒီလိုပါကျွန်တော်တို့ဒီကျွန်တော်တို့ရဲဘော်တွေသွားတဲ့လမ်းကြောင်းပေါ့အဲ့ဒီကိစ္စတွေကပြောရင်တော့နည်းနည်းရှုပ်ထွေးလိမ့်မယ်အသွင်းကတချို့ရှိခဲ့တဲ့ဆိုရင်အသွင်းကတချို့ရှိခဲ့တဲ့ဆိုလို့ရှိရင်ကျွန်တော်နေတဲ့နေရာတွေစခန်းတွေဘုံကျဲခံရပါလိမ့်နော်ပြီးတော့ကျွန်တော်တို့စစ်ကြောင်းသွားတိုင်းအတိုက်ခံရပါလိမ့်အဲ့ဒီတုန်းကပြန်လာတဲ့စစ်ကြောင်းကိုလမ်းကြောင်းတစ်လျှောက်အတိုက်ခံရတယ်ဆိုတာကကျွန်တော်ထင်တယ်အဲ့ဒီလမ်းကြောင်းကိုကျွန်တော်တို့သွားတာတိလိုက်တဲ့အဖွဲ့စည်းရှိတယ်အဖွဲ့စည်းဆိုတာကတိုင်းနာလမ်းနဲ့ကိုင်းအဖွဲ့စည်းကိုပြောတာမဟုတ်ပါနော်ဒါပေမဲ့အဲ့ဒီနာမည်ကိုတော့ကျွန်တော်မသုံးညင်တော့တိုင်းနာလက်နက်ကိုင်အဖွဲ့စည်းမဟုတ်ပါဘူးနော်ကျွန်တော်ဒီအချိန်ထိနော်အဲ့ဒီလောက်ကြည့်ထီတော့ကျွန်တော်ပြက်ပြက်သားတာမပြောချင်သေးပါဘူးနောင်ကျရင်တော့ပြည်သူတွေကိုကျွန်တော်ပြက်ပြက်သားတာချပြဖို့လိုရင်ပြပါအဲ့ဒီလောက်ထိစိုးွားတဲ့အနေထားတွေရင်ဆိုင်ခဲ့ရတာပါတကယ်တော့တက်သွန်းကဆိုလို့ရှိရင်ကျွန်တော်နေရာတွေဘုံကျဲမယ်ကျွန်တော်တို့စစ်ကြောင်းတိုက်တဲ့နေရာတိုင်းဘုံကျဲမယ်အဲ့ဒီတုန်းကမဟုတ်ဘူးအဲ့ဒီစစ်ကြောင်းပြန်လာတာကိုသိတဲ့အဖွဲ့စည်းနော်ချင်းချင်းပြောရင်တော့ကျွန်တော်တို့ရဲ့အားကိုးရတဲ့ဖွဲ့စည်းပါပဲဒိုင်းနာလက်နက်ကိုင်းတော့မဟုတ်ဘူးသူတို့ကိုယ်တိုင်တောင်မှဒိုင်းနာလက်နက်ကိုင်းတွေကူညီပေးလို့ဒီပြန်ရောက်လာဟုတ်ကဲ့ဗျနောက်တစ်ခါဟိုဒီဒေတာတွင်းကပဲထွက်တဲ့အတန်လေးပေါ့လေဒါကတော့ဟိုဆွဆွဲချက်ဆက်ပါတယ်ဒါပေမဲ့ဟိုဘုန်းကားဟိုပြန်ပြီးတော့ဖြည့်ရှင်းတာကိုသိပြရစေခင်ဗျာဘလို့ဆွဆွဲချက်မျိုးလဲဆိုတော့ကြတော့ဒီတခြားလူတွေတိုက်ထားတဲ့ဟိုတိုက်ပွဲနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဘုန်းကားကနေပြီးကြတော့ပတ်စံပေးဝယ်ပြီးတော့ကြတော့ဘုန်းကားတို့အဖွဲ့ကတိုက်တယ်ဆိုပြီးကြတော့ဟိုပြန်ထုတ်တာမျိုးရှိတယ်လို့အဲ့လိုမျိုးဟိုဆွဆွဲတဲ့ဆွဆွဲချက်မျိုးဟိုကြားရတာတွေရှိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကြတော့ဘုန်းကားဘက်ကအဖြေကိုသိရစေခင်ဗျာအဲ့ဒါကြီးကတော့ကလေးကဆန်လုံးပါတယ်နော်အဲ့လိုမျိုးလောရက်တွေကဟိုးကျွန်တော်တို့ပလဲနယ်ကိုကျွန်တော်တို့ကိုယ်တိုင်ကလမန်းကျန်တိုက်ပွဲဝင်ခဲ့တဲ့အချိန်ကလေးကဆက်တိုက်ပုံဖြတ်လာခဲ့တာပါတိုက်ပွဲမစ်ရှင်တွေဝယ်တယ်ဆိုရင်အဲတိုက်ပွဲမစ်ရှင်တွေဝယ်တယ်ဆိုတာမျိုးတွေအစလို့ပေါ့နော်ဟိုဒီနေ့ကနောက်ဆုံးအဆင့်ကျွန်တော်တို့ BNA မကျင်ညာလေးပဲမယ်အဲ့ဒီ BNA တပ်ဖွဲ့တွေအလုံးလုံးနေပြီပေါ့နော်အလုံးလုံးနေတဲ့အခါကျဒုစီဦးစီးချုပ်ရောကျွန်တော်ကိုယ်တိုင်လည်းပါတယ်ကျွန်တော်တို့ခရိုင်တော်မှာပထမဆုံးအချိန်ဂျက်ဖိုင်တာနဲ့ကျဲသွားတဲ့တိုက်ပွဲလူလူတွေပန်းကုန်းနေနဲ့ဂျိုကြတယ်မုံနေအေးနေနဲ့ဂျိုကြတယ်ကျွန်တော်တို့စစ်ကြောင်းအဲ့ဒီလောက်တိတိကျကျပြည်သူလည်းသိနေတဲ့ကိစ္စကျွန်တော်တို့တိုက်တဲ့ဟိုမှာဗီဒီယိုမှတ်တမ်းတွေရောကျွန်တော်တို့ကြားကြနာနာချပြတာတောင်မှအဲ့ဒါကိုတက်သေးတာကမရှိဘဲနဲ့
ဒါပေါင်းစုတွေပေါ့နော်ဘာကဖဘာဖတွေတပေါင်းစုတွေတိုက်တဲ့ဟာကိုကျွန်တော်တို့ဟိုကမရှင်ခိုးပါတယ်ဆိုပြီးပြောတယ်နောက်ကိုရောကမရှင်ဝယ်ပါတယ်ဆိုပြီးပြောနေတဲ့ဟာတွေလဲဝယ်တဲ့လူကိုဟိုရောင်းနဲ့အဖွဲကိုခေါ်ခဲ့ပါဟုတ်တယ်ဆိုရင်ရောင်းနဲ့အဖွဲကိုခေါ်ခဲ့ပါဘယ်အဖွဲကမရှင်တွေကိုဈေးရောင်းတယ်လို့အဲ့လိုလုပ်ပြီးရောင်းနေတာလဲနော်ဒေချာတယ်ဒေချာတယ်ဆိုလို့
ဒါကပုံဖြတ်လို့တဲ့သူတွေရဲ့ကောလာဟာလာပါအဲ့ဒါမှမဟုတ်ဘူးနှင်းမျိုးစုံနဲ့ဒီပုဂ္ဂိုလ်ကြီးဟိုတိုက်ခိုက်ကြတာတွေရှိတယ်ဗျာအများကြီးပါပဲအများကြီးပဲဟုတ်ကဲ့ကျွန်တော်ဟလိည်းုကျွန်တော်လည်းဖိတ်ခေါ်ထားပြီးသားပါနော် MRDA ကျူးလွန်တဲ့ယာစွမ်းမှုရှိတယ်ဆိုလို့ရှိရင်အဖွဲ့စည်းကခိုင်းတာဆိုရင်အဖွဲ့စည်းကတာဝန်ခံမယ်အဖွဲ့စည်းမသိဘဲနဲ့ရဲဘော်ဖောက်ပြန်ပြီးတော့လှုပ်ထားတယ်ဆိုရင်အဲ့ဒီရဲဘော်ကိုတာဝန်ခံစေရမယ်ကြိုက်တဲ့လူလွတ်လွတ်လပ်လပ်တိုင်ကြားလို့ရတယ်ဒါကကွယ်ရာမှာပြောတာမဟုတ်ဘူးလူမှုကွန်ရက်ကနေလည်းပြောတယ်ဝန်ကြီးဌာနကိုလည်းပြောတယ်သတင်းစာရှင်းလင်းပွဲမှာလည်းပုံမှန်လင်းလင်းသူတို့အမတ်တွေကိုယ်တိုင်ထိတ်တိုက်ဆွေးနွေးတဲ့အချိန်မှာလည်းကျွန်တော်ဖိတ်ခေါ်ပါသူတို့မှာဆွဆွဲထားတဲ့ပုံပြီးဘာမှတတ်တည်ထောက်ထားဒီကနေ့ထိမရှိလို့အဲ့လိုဖြစ်နေတာဟိုဒီတော့ဘုန်းကားအနေနဲ့လည်းဟိုဒီကိစ္စပေါ်မှာခြုံငုံသုံးသက်ချက်ရှိမယ်လို့ထင်ပါတယ်အခုလိုဖြစ်ရခြင်းရဲ့အကြောင်းရင်းအဓိကအကြောင်းရင်းကဘာလို့ဘုန်းကားအနေနဲ့ပြောချင်ပါသလဲခင်ဗျာကျွန်တော်တို့နိုင်ငံမှာအမှန်တရားကိုသွားမယ်ဆိုလို့ရှင်ခက်ခဲတွေပိုများတယ်လို့ပဲကျွန်တော်တို့နားလည်ပါဟိုအမှန်တရားကိုသွားဖို့ရအတွက်အခက်အခဲတွေပိုများတယ်ဟုတ်ကဲ့ဘုန်းကားပြောတာကိုဟိုသဘောပေါက်ပါတယ်ဒါပေမဲ့ပြဿနာတွေအခုလိုဖြစ်ရခြင်းရဲ့အကြောင်းရင်းဖြစ်စေတဲ့အကြောင်းရင်းတစ်ခုခုတော့ဟိုဘုန်းကားတို့တုံ့သက်ပြီးသားရှိမှာပေါ့ဟိုအဲ့ဒါဘာကြောင့်ဆိုတာများဟိုဖြေပေးနိုင်မလားခင်ဗျာအဲ့ဒီဝါရဖြန့်နေတဲ့အုပ်စုကဘယ်ဘက်ကလော်ပြီလဲပေါ့နော်။ဘာဖြစ်လို့အဲ့ဒီဝါရဖြန့်မှုတွေရှိနေသလဲ။ဖြည့်ရှင်းဖို့ခေါ်တဲ့အခါကျတော့လေအပေါ်ကစနစ်တကျမဖြည့်ရှင်းမဲနဲ့ဝါရဖြန့်ပုံဖြတ်ဖို့လောက်ပဲဘာဖြစ်လို့လုံနေသလဲဆိုရင်ကျွန်တော်ကိုယ်တိုင်နားလည်တာကတော့ကျွန်တော်တို့ကိုဒီနိုင်ငံရေးဒီဒေါ်လာရေးတဲကနေပြီးတော့တစုတစ်ဖွဲ့ပေါ့ဖက်ထုတ်ချင်တဲ့သူတွေပေါ့အခုလိုလိုင်းပေါ်မှာပုံဖြတ်နေတဲ့လူတွေရဲ့နောက်ကလက်မဲကြီးတွေပိုင်တဲ့အဖွဲ့ကကျွန်တော်တို့ကိုဖယ်ထုတ်ချင်နေကြသလားကျွန်တော်အဲ့လိုသုံးသပ်မိကျွန်တော်ဟိုစကားလေးတောင်သွားပြီးသတိရတယ်နိုင်ငံရေးမှာတိုက်ဆိုင်နေဆိုတာမရှိဘူးဆိုတာမျိုးပေါ့အဲ့ဒါဘာလဲဆိုတော့ဟိုတစ်ချိန်တုန်းကပြည်ပဆက်ဆံရေးတာဝန်ခံလက်နက်လက်နက်ခိုးရောင်းနေတဲ့ကိစ္စတွေကိုသတင်းပေးတယ်ကျွန်တော်ရဲ့ပြည်ပဆက်ဆံရေးတာဝန်ခံကိုယာရုပေးပြီးတော့သိမ်းသွင်းတယ်ခဏနေတော့အဲ့ဒီလူကစစ်ကောင်စီလက်ထဲရောက်သွားတယ်နောက်တစ်ခုအဲ့ဒီဒီဒီကိုနိုင်ထူအောင်ပဲအခုလဲဒီလေးရင်းကိုထုတ်လိုက်တယ်ပြောပြီးတော့ကျွန်တော်မသိအောင်သူတို့အနေနဲ့အခြေဆက်တွေလည်းလုတ်ထားတယ်နော်ဒီလူတွေပြန်ဝင်ပို့လဲကျွန်တော်မသိအောင်ပြန်ပြီးတော့သူတို့ဆက်သွယ်လက်ခံတယ်ထုတ်လိုက်တဲ့အချိန်ကလည်းကျွန်တော်ကိုအတိမပေးဘဲနဲ့နော်ဟိုအစိုးရတရက်ရဲ့ဝန်ကြီးဌာနတစ်ခုအနေနဲ့ဂုဏ်သိက္ခာရှိရှိထုတ်တာသွန်းတာမလုပ်ဖဲနဲ့နော်လေးဝက်ဆက်သွယ်ပြီးလုတ်လိုက်တယ်အဲ့ဒီမှာလက်နက်တွေကိုတော့သူတို့အောင်မြင်မသွားဘူးပေါ့ဟိုဘက်ကိုယူသွားတဲ့ကိစ္စဒါပေမဲ့ဆက်တိုက်ဆိုသလိုပန်ဆယ်လိုကနေပြီးတော့ data အမှားတွေနဲ့ line ပေါ်မှာဒေါ်လာတသန်းရပါတယ်နှိပါရပါတယ်ဆိုပြီးတော့တော့data အမှားတွေနဲ့ချပြလာတယ်အဲ့ဒီမှာအမှားဒီကိစ္စကအမှားတွေဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော် post တင်လဲဖြည့်ရှင်းလိုက်ရတယ်အချိန်တွေကဇက်တိုက်ဆင်ခဲဆိုသလိုတိုက်တိုက်ဆိုင်ဆိုင်ဖြစ်သွားတာကဟောနိုင်ငံရေးစကားလုံးနဲ့ပြောရင်နိုင်ငံရေးမှာတိုက်ဆိုင်နေဆိုတာမရှိဘူးဆိုတဲ့အနေအထားမျိုးပေါ့တကယ်ထိတ်လန့်အံ့ဩစရာတွေပေါ့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ယုံကြည်အားကိုးတဲ့အစိုးရကအားနည်းချက်တွေကိုပြင်ဖို့ပြောနေပေမဲ့အဲ့ဒီအစိုးရတွေကအဖွဲ့ဝင်တချို့ပေါ့နော်ဒီအစိုးရရဲ့ပုံရိပ်ကိုထိခိုက်စေနိုင်လောက်အောင်စိုးရတဲ့အဖွဲ့ဝင်တချို့ရှိနေပြီလားပေါ့ကျွန်တော်တို့မှအားကိုးစရာဆိုလို့လေနော်လက်တွဲစရာဆိုလို့နော်ပူးညွတ်စရာဆိုလို့ဒီအစိုးရပဲရှိတယ်ဒါပေမဲ့ဒီအစိုးရတွေကအဖွဲ့ဝင်တချို့ဟာဒီလိုမျိုးအခြေအနေတွေပေါ့ဌာနလို့ကြည့်ပြီးပြောရတာမှာပေါ့အဲ့ဒီကြတော့ MOD ကဒီလိုအချက်လက်တွေ influencer တယောက်ကိုလွယ်လွယ်ပေးလိုက်တယ်ပေါ့အမားတွေပြီးတော့အဲ့ဒီအမားတွေကိုတာဝန်ခံပေးဖို့သူတို့ကိုတိုက်ရိုက်ပြန်သွားပြောတဲ့အခါမှာလဲ SLO နဲ့သူတို့နဲ့မဆိုင်မှုပေါ့သူ့အတူပြောတဲ့ကိစ္စကျွန်တော်တို့နဲ့မဆိုင်မှုလို့ပြောတယ်အဲ့ဒါဆိုရင်လဲ MOD ကခိုင်းတာပါဆိုတဲ့စကားလုံးကြီးသုံးတယ်ခင်ဗျားတို့အာပေါ်မဟုတ်ဘူးဆိုတဲ့အကြောင်းတော့ statement ထုတ်တင်တယ်ဆိုတော့လဲသူပြောနေတိုင်းကျွန်တော်တို့ statement လိုက်မထုတ်နိုင်ဘူးဆိုတာမျိုးနဲ့လွယ်လွယ်ကူကူလေးပဲပြောသွားတယ်အဲ့ဒီမှာနိုင်ငံရေးကတိုက်ဆိုင်မှုနိုင်ငံရေးမှာတိုက်ဆိုင်တယ်ဆိုတာမရှိဘူးဆိုတဲ့ဇာတ်ကားကကျွန်တော်ခေါင်းထဲမှာစိုးစိုးဝါးဝါးဝင်လာ